ဒီနေ့ပွဲကတော့ဟိုပြောမှဆိုရင်ပွဲစပြီးတော့စအထူးပွဲစပြရတယ်ပေါ့နော်တခြားဟိုခံစားမှုဘာခံစားမှုမမတူကျွန်တော်စပြီးစအဖွင့်မာတယ်ပေါ့လုံးဝချက်သိန်းတွေပါထပြီးတော့အဲ့လိုမျိုးကိုယ့်ကိုဒီကားအတွက်ကိုအရန်ရင်လဲရင်ခုံးမိရယ်ခံလဲခံစားမိရယ်ပေါ့နော်ပြီးတော့ရိုက်ကြတဲ့ feeling ကလည်းကျွန်တော်မတူတော်တော်ကြီးဟိုစီမျောမှုများတယ်ပေါ့နော်ဒါပေမဲ့အဲဒီကားကကျွန်တော်တို့စပြီးတော့ဥမောင်းကစပြီးကန်းလန်းတယ်ကန်းလန်းဆိုတာဒီကားလေးစပြီးတော့ရိုက်မယ်ပေါ့နော်ရိုက်မယ်ဆိုတော့ကျွန်တော်လှမ်းပြီးပြောလိုက်ဒီချက်မှာနည်းနည်းဗန်နေရာနေပြီးတော့ပြုတ်ဆောင်ပြီးတော့နည်းနည်းစိုးဝေးပါဆိုတော့ရတယ်ဥမောင်းလုပ်ပေးမယ်ဆိုပြီးတော့လက်ခံပြည်တယ်ဒါပေမဲ့ပြောမှဆိုအကြီးကြီးလို့လူတိများကြရပေါ့နော်အယူဝါဒကွဲလွဲနေတဲ့ဂိုင်းတစ်ခုအကြောင်းကိုရိုက်အရင်တော့ပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုပုံမှန် character တွေဆိုရင်ဘယ်လိုရဲ character ဆိုရဲဘယ်လိုနေတယ်ဘယ်လိုသွားတယ်ဘယ်လိုဝတ်စုံဝတ်တယ်ဒါလေ့လာလို့ရတယ်ပြီးရင်ကျွန်တော်တို့ဟိုဘယ်လိုပြောမလဲကို့ပေး character ပေါ်မူတည်ပြီးတော့လေ့လာလို့ရတဲ့ဟာများတယ်ဒီလို character မျိုးကြတော့ကျွန်တော်လေ့လာစရာမရှိဘူးကြည့်ပြီးလေ့လာစရာ copy ကူးစရာကျွန်တော်ဘယ်လို character ကိုစီးမျောဖို့အတွက်ကိုခံစားဖို့ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်အရန်ခက်ခဲပြောရမယ်ဆိုအဲ့တော့ဒီ character ကိုစပေးတဲ့ဟာကကျွန်တော်တို့လေးလာပြစ်တာတော့အဓိကစာအုပ်တွေလေးလာပြစ်တယ်ပြီးရင်ဒါနဲ့ပတ်သက်တဲ့အရာတွေလေးလာပြစ်တယ်ပြီးရင်ဒါနဲ့ပတ်သက်တဲ့အရာတွေကိုတိတဲ့ဆရာမတွေကိုမေးပြစ်တယ်ချင်းကက်ပြစ်တယ်ဗောနော်အဲ့ဒီမှာသူတို့ပြောပုံရကိုကျွန်တော်တို့ကပုံဖော်ရတာဗောနော်ပုံဖော်ရတယ်ကိုကိုယ်တိုင်လည်းမမီလိုက်ဘူးဒီအကြီးကြီးဆိုတဲ့အရာတွေဟုတ်အရင်ပကံခစ်ဟုတ်ဟုတ်အရင်ခစ်ကဗောနော်2014ရာဆိုတော့ကျွန်တော်ဟိုစာအုပ်ဒီပေစာတွေကျန်းစာတွေဒီဟိုဟာတွေပေါ့ရှိမှာကျွန်တော်တို့အဲ့လိုဆိုတော့လေအရန်ခက်ခဲတယ်အဲ့ character ကိုယူရတဲ့အတွက်ဒါမှလည်းဥမောင်းကနေပြီးတော့ကျွန်တော်တို့ဘယ်လိုပြင်ဆင်ရမလဲပြင်ဆင်မှုတွေတော့အများကြီးလုပ်ရတယ်ကျွန်တော်တို့ဒီကားမှာဆိုရင်ကျွန်တော်မြင်းစီးရာတွေပြီးရင်မုတ်ဆိတ်မွေးနှခမ်းမွေးထားတယ် body train နဲ့ဒါမျိုးတွေလုပ်တယ်ပေါ့နော်အဲဒါမျိုးအများကြီးပြင်ဆင်မှုတွေအများကြီးလုပ်ပြီးမှဒီကားလေးကိုရိုက်ဖြစ်တယ်အဲ့ဒီအတွက်လည်းဟိုပြောမှဆိုရင်ကိုစူးစမ်းခဲ့ရတဲ့ဟာတွေပေါ့အခုဒီနေ့ပိတ်ကဟုတ်မှာကြီးလဲရတဲ့အတွက်ဟိုလိုချင်တော့ရှိကောင်းရှိပါလိမ့်မယ်ဒါမဲ့လေဟိုအားရကျင်းထမှုတော့ရှိရယ်လောက်ကားတဲ့ပုံပါလေကိုကဥမာပြောသလိုပဲဟိုကိုကဟိုဒီကားပေါ်မှာပေးခြင်းနဲ့ message တခုပေါ့နော် target တခုကပေးရလဲအဲပြခြင်းနဲ့အရာကိုပေါ်လွင်ဖို့အတွက်ကကျွန်တော်ဟိုရဲကွန်ပျူတာလမ်းတို့ AMD ကွန်ပျူတာလမ်းတို့ဆိုတော့ဟိုရဲအဓိကဟိုဦးစားပေးခြင်းနဲ့အကုန်ပေါ်လွင်အောင်ပြခြင်းနဲ့ဆိုရင်ဒီဘက်လူဆိုးဘက်ကလူကအရန်စိုးထားရမယ်ကြမ်းထားရမယ်ပြပြန်ရမယ်ပေါ့နော်ဒါမှလည်းသူပြကျင်တဲ့ဒီလူကောင်းရဲဒါမျိုးကပို့ပြီးပေါ်လွင်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ကလည်းဒီဘာသာရေးနဲ့ပတ်သက်တဲ့ဟာကိုပြကျင်တဲ့အတွက်ကျွန်တော်ဒီစိုးတဲ့ဘက်ကလည်းဟိုတကယ်ကိုပြင်းနဲ့စိုးဝင်းမှတကယ်ကိုပြင်းနဲ့လုံးနိုင်မှပဲဟိုအဆင်ပြေမှာပေါ့နော်ပို့ပြီးတော့ဇက်ကိုပို့သွားစီမှာအဲ့တော့ကိုဘက်ကအကောင်းဆုံးတော့တရားလုပ်ပြီးတော့စူးစမ်းထားပါတယ်လူကောင်းမဟုတ်ခက်ခဲရတော့ရှိပါတယ်ကျွန်တော်မြင်းစည်းရဆိုလဲဟိုမြင်းစီးလေးကျင်နေတင်တာကတော့ဒီရန်ကုန်မှာပဲကျွန်တော်စီးရတော့ပြီးတော့ဟိုပကံကိုရောက်ချင်းဆိုတော့ပကံမြင်းနေမြင်းရတယ်ပကံမြင်းဒီမှာစီးနေじゃမြင်းမဟုတ်ဘူးပေါ့နော်အဓိကတော့မြင်းစီးရဆိုတာအဲ့လိုကိုစီးနေじゃမြင်းမှာပဲလေဟိုအသားကြအဆင်ပြေတာဆိုတော့လေအဓိကတော့ဒီကပကံကိုဟိုတွားပြီးတော့ပကံမှာရှိရဲ့မြင်းနေနဲ့ကိုကိုနဲ့ရင်းနှီးမှုမရှိသေးတဲ့ဟာနဲ့ဟိုချက်ချင်းကောက်စီးရတာပြီးတော့စပြီးတော့ဆွေတင်စတဲ့တယ်ကျွန်တော်စင်ကမြင်းစီးရဟာပေါ့နော်ဒီထဲမှာတော့မြင်းစီးရကဲအများကြီးမပါပါမယ်ကျွန်တော်ဟိုပြောမှဆိုဒီကကလည်းဟိုရှေ့သွားတယ်၄နာရီစာလောက်ဖြစ်သွားတယ်အဲ့ဒါကိုကျွန်တော်အခုက၂နာရီစာပြန်လုပ်ထားတယ်ဆိုတော့အများကြီးမပါရခန်းနေလေအများကြီးပေါ့နော်ကျွန်တော်မြင်းစီးရခန်းဆိုတော့တော်များမပါဘူးရှိတချို့ဟာမပါဘူးပေါ့နော်အမြင်စီးရနေမှာကျွန်တော်အဖက်ကစီးမဲ့ site ဆိုရင်ကျွန်တော်လုံးဝလူစားမထိုးကိုကိုယ်တိုင်စီးရများတယ်ပေါ့နော်ကိုကိုယ်တိုင်မြတ်တောက်လျှောက်စီးရအဲ့တော့အဲ့ဒီဟာလေးတော့ခက်ခဲလေးရှိရချက်ချင်းဟိုရောက်ရောက်ချင်းတန်းစီးရတဲ့တော့ပေါ့နော်ဒီအထိုင်မကြတာတော့ဘာလို့ဒါမျိုးလေးရှိရဟုတ်တိကျတယ်ကြီးမောရတယ်ထိကိုက်တန်ရတော့ဒါကြီးကြီးမားမားရမရှိဘူး။ဟိုကိုကလည်းဒီကားကိုရိုက်မယ်ဆိုရရလဲစိုးရိမ်မှုတွေများတယ်။ဘာလို့လဲဆိုတော့ဒါဘာသာရေးကားလည်းဖြစ်တယ်။ပြီးတော့ကျွန်တော်ဘက်ကအမားမခံမှားလို့မရဘူးဒီဇက်မှာ။မှားလို့လည်းမရဘူး။ပြီးတော့ဘာသာရေးနဲ့ပတ်သက်တဲ့အတွက်ဒီလို character ကြီးကိုကိုကတာဝန်ယူပြီးကိုကလုံးဝမှဖြစ်တဲ့အတွက်အရင်ရင်ထဲမှာတမျိုးဖြစ်နေတယ်။အရင်တာဝန်အရင်ကြီးရပေါ့နော်။စိုးရိမ်နေစိုးရိမ်စိတ်အရင်များတဲ့ကားတစ်ခုလို့ကျွန်တော်ထင်တယ်။အရင်ကိုကလည်းအဲ့လိုဖြစ်တယ်။အဲ့တော့ကိုရဲ့ဒါဆရာတော်ကြီးတွေဘာတွေလူမျိုးစပြီးတော့ student စသွားတဲ့ဟာကဒါဘုရားကတော့တယ်ကိုကိုတိုင်းလည်းအဲ့လိုမျိုးဟိုတီလာတွေပါစောင့်နေပြီးတော့ဆရာတော်ကြီးကိုဥတိုက်ပြီးတော့မှသွားရိုက်ဖြစ်တာပေါ့နော်ဘာလို့လဲဆိုတော့အန်ရည်များတယ်အန်ရည်လည်းကြီးရဒီ character အတွက်ကိုကျွန်တော်ကလုံးဝဒါကြီး heavy လို့ကျွန်တော်အနေနဲ့ခံစားမိတယ်ဒါပေမဲ့တကယ်ရိုက်တဲ့အချိန်မှာတော့ဟိုကိုလည်းလမိုင်းကက်တယ်လို့ထင်တယ်ပြီးတော့ရိုက်ကားရဲ့နေရာကိုကလည်းအဲ့လိုမျိုးတွေတကယ်အရင်တော့က
ကျွန်တော်တို့မသိခဲ့တဲ့အချိန်တုန်းကတကယ်ရှိခဲ့တဲ့အရာတွေတကယ်ရှိခဲ့တဲ့သူတွေတကယ်ရှိခဲ့တဲ့အဖြစ်အပျက်တွေဒါမျိုးတွေကိုကျွန်တော်တို့ရရတဲ့ဖြစ်တဲ့အတွက်လမိုင်းကတ်တယ်လို့ထင်တယ်သူတို့ကိုယ်တိုင်လည်းကျွန်တော်တို့လာပြီးတော့ကူညီတယ်လို့လည်းကိုယ်စိတ်ထဲမှာခံစားမိတယ်အာတချို့ဆင်းနေဆိုကိုမဟုတ်တဲ့တခြားတယောက်လိုတော့ကိုခံစားမိတယ်ဘာလို့လဲဆိုတော့မုနဲ့လမိုင်းနဲ့ပေါ့နော်အရန်ကိုစိတ်ကတ်သွားတယ်ဒီကိုရိုက်တာဘုံကစိတ်ကတ်ပြီးစီးမျောပြီးတော့လေလှုပ်သွားဆိုတော့ကိုကိုရောင်တစ်ခါလေးအံ့ဩမိရဲ့အာကျွန်အိုင်နေနေဆိုရင်ဥမောင်းလေးတစ်ခါကြာရင်ဟိုကျွန်တော်တို့ဆင်းမော်ဒီတိုင်းလှုပ်ပေးလိုက်တာပေါ့နော်ဟိုအရင်မတင်ပေဘူးဘာလို့လဲဆိုတော့ကျွန်တော်ရဲ့အိုင်တင်ကိုသူကဟိုဥမောင်းတင်ပေဥမောင်းအိုင်တင်ဖြစ်သွားမှာပေါ့အဲ့တော့ဥမောင်းမတင်ပေဘူးလှုပ်ပေးတာကျွန်တော်တို့လှုပ်ပေးလှုပ်ကြည့်လိုတဲ့နေရာလေးပဲနည်းနည်းထောက်ပေးတယ်ဒီလောက်ပဲအများတော့ရှိရဲစောင့်ကြည့်ရဲဒါပေမဲ့အဲ့လိုလှုပ်ပေးရပေါ့နော်အိုင်တင်ကိုအဲ့လိုမျိုးလှုပ်ပေးရကောင်းတယ်ဟုတ်ပြောလို့ရတယ်ဒီမှာလဲအားရမှုအများကြီးရှိရဲအာကိုကိုရိုင်းလဲအများကြီးကြိုးစားထားရတယ်ပေါ့နော်ပြည်သက်တည်းလဲဒါလေးကိုလာပြီးအပိတ်စီချင်ပါတယ်ကျွန်တော်လဲဟိုအဓိကတော့ဒီ body trainer ကလဲဟိုပြောမှဆိုဂျင်းကိုတိတ်မဆော့ဖြစ်ဘူးဒီနောက်ပိုင်းမှာတိတ်မဆော့ဖြစ်မှာဒီကားတော့ကိုဂျင်းကို special ဆော့ပြီးတော့မှဒီတစင်းလေးအတွက်ကိုဂျင်းအများကြီးဆော့ထားတယ်ညမင်းစီရဲ့တက်တွေပါဖို့အတွက်ကိုမင်းစီလေ့ကျင်ထားတယ်အချိန်ကုန်ခံပြီးပေါ့နော်ဒီမုတ်ဆွေမင်းနှခမွေးလဲကျွန်တော်လက်နှစ်ရှည်လာများကျွန်တော်လာတော်တော်များများကျွန်တော်ထားတာအဲ့လောက်မုတ်ဆွေမင်းနှခမွေးတစ်ခါမှမထားဘူးဒါအရှည်ဆုံးပေါ့နော်ဟုတ်